အားလုံးပဲမင်္ဂလာပါရှင် Trinity ပါဒီနေ့တီတီက ICT.com.mm ရဲ့ ID ချစ်သူတွေအတွက်မိတ်ဆက်ပေးခြင်းနဲ့ပစ္စည်းသစ်လေးတစ်ခုရှိပါရရှင်အဲ့ဒါကတော့ပြီးခဲ့တဲ့ August လကမှ Vivo ကနေထွက်ရှိထားတဲ့ Vivo Y20 smartphone အသစ်လေးနဲ့မိတ်ဆက်ပေးခြင်းဖြစ်ပါရရှင်အဲ့တော့အားလုံးလည်းဒီနေ့တူတူဒီ smartphone လေးရဲ့အကြောင်းကိုကြည့်လိုက်ကြရအောင်နော်အရင်ကမိုက်ပါတယ်เนาะအဲ့တော့အရင်ဆုံးဒီဖုန်းရဲ့ကိုယ်ရယ်လေးအကြောင်းပြောပြပါမယ်เนาะလှပသေးတတ်တဲ့ plastic ကိုယ်ရယ်နဲ့အသုံးပြုထားပြီးတော့ဒါအရှင်းမျက်နှာပြင်ဟာဆိုလို့ရှိရင်လဲ IPS LCD capacitive touch screen system colors ကိုအသုံးပြုထားဖြစ်ပါတယ်ရှင်မျက်နှာပြင်ရဲ့အရွယ်အစားဆိုလို့ရှိရင်လဲ 6.5 လက်မအထိရှိပြီးတော့ resolution အနေနဲ့ကတော့720 by 1600 pixels 270 ppi density ဖြစ်တဲ့အတွက်ကြောင့်မလို့ကြည်လင်တဲ့ရုပ်သံကိုရရှိမှာဖြစ်ပါရှင် OS အဖြစ်နောက်ဆုံးပေါ် Android 10ကိုအသုံးပြုထားဖြစ်ပြီးတော့ user interface အတွက်ကတော့ Funtouch 10.5 နဲ့အသုံးပြုရမှာဖြစ်ပါတယ်တော်လက်တဲ့စွမ်းဆောင်ရည်ကိုရရှိနိုင်ဖို့အတွက် system ပိုင်းမှာဆိုရင်လဲ Qualcomm SM4250 Snapdragon 460 11nm chipset နဲ့အတူ 1.8 GHz Octa-core processor တို့ကိုတွဲဖက်ပေးထားပဲဖြစ်ပါတယ်ရှင်graphic ပိုင်းမှာဆိုလို့ရှိရင်လဲစွမ်းဆောင်ရည်ကောင်းမွန်တဲ့ Adreno 610ကိုအသုံးပြုထားဖြစ်တဲ့အတွက်ကြောင့်မလို့ပုံမှန် application တွေဒါမှကဂိမ်းစားရတဲ့သူတွေအတွက်ကလည်းတကယ်အမိုက်စားပါပဲเนาะ Internal storage အနေနဲ့ကတော့ 64GB ဖြစ်ပြီးတော့ RAM 3GB နဲ့ application တွေကိုအဆင်ပြေပြေပေါ့ပနဲ့တပြိုင်နက်တည်းအသုံးပြုနိုင်မှာဖြစ်ပါတယ်ရှင်ဒီတစ်ခါမှာတော့ဒီကဖုန်းဝယ်တဲ့သူတွေတိုင်းအလေးအနက်ထားပြီးတော့မေးတတ်ကြတဲ့ဖုန်းရဲ့ camera ပိုင်းအကြောင်းပြပြပေးချင်တာဖြစ်ပါတယ်ရှင်ဒါဖုန်းရဲ့နောက်ဖက် camera မှာဆိုလို့ရှိရင်တော့ 13MP wide 2MP bokeh 2MP macro ဆိုပြီးတော့ camera 3လုံးကိုတက်ဆင်ပေးထားပြီဖြစ်ပါတယ်ရှင် bokeh camera ဆိုလို့ရှိရင်တော့ဒါအမိုက်စား portrait ပုံတွေကိုရိုက်ကူးနိုင်မှာဖြစ်ပြီးတော့ macro camera ဆိုလို့ရှိရင်တော့လှပတဲ့အနီးကပ်ပုံရိပ်တွေကိုဖန်တီးနိုင်မှာဖြစ်ပါတယ်ဒါကိုယ့်ရဲ့နှလုံးဝဲမျက်နှာလေးကို selfie ရိုက်ချင်တဲ့ဆိုလို့ရှိရင်တော့ဖုန်းရဲ့အရှိတ်အချမ်းမှာ 8MP wide camera ကိုတက်ဆင်ပေးထားပဲဖြစ်ပါတယ်ရှင်ဒါအပြင်ဖုန်းရဲ့ fingerprint sensor ကဆိုလို့ရှိရင်တော့ဖုန်းရဲ့ဘေးဘက်အချမ်းမှာဖြစ်ပါတယ်ဖုန်းအားကိုအကြာကြီးအသုံးခံစီဖို့အတွက်လည်း battery power ကြီးမားတဲ့ 5000 mAh ကိုတက်ဆင်ပေးထားပဲဖြစ်ပါတယ်ရှင်ဒါအခုချိန်မှာဆိုလို့ရှိရင်လည်း AI power saving နည်းပညာကလည်းခီးတွင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဖုန်း battery ကိုအဲ့နည်းပညာနဲ့ထိန်းချုပ်ထားတဲ့အတွက်ကြောင့်မို့လို့ internet video ကြည့်ရှုချိန်16နာရီဒါမှမဟုတ်လို့ရှင်လည်း game ကစားချိန်က17နာရီအထိအကြာကြီးအသုံးခံတာပဲဖြစ်ပါတယ်18W fast charger micro USB 2.0 adapter ဆိုလို့ရှိရင်တော့မိနစ်80အတွင်းမှာဖုန်းအားကို80%အထိအားပြန်သွင်းပေးတာပဲဖြစ်ပါတယ်။လိုမျိုးအချိန်ခဏလေးနဲ့ဖုန်းအားမြန်မြန်ပြန်ဖြည့်ပေးတဲ့အတွက်ကြောင့်လည်းခရီးသွားရင်အသုံးပြုသူတိုင်းအတွက်အရန်ကိုအဆင်ပြေစေမှာဖြစ်ပါတယ်။လှပသေးတတ်တဲ့ဒီဇိုင်းနဲ့ထုတ်လုပ်ထားပြီးတော့ဖုန်းရဲ့အရောင်အနေနဲ့ကတော့အဖြူနဲ့အနက်2ရောင်ရှိရပဲဖြစ်ပါတယ်။အာမခံသက်တမ်းကတော့တစ်နှစ်ပါဝင်ပြီးသားပဲဖြစ်ပါတယ်ရှင်။ဒီနေ့မှာတီက IT ချစ်သူတွေအတွက်မိတ်ဆက်ပေးခဲ့တာကတော့ Vivo Y20 smartphone လေးအကြောင်းပဲဖြစ်ပါတယ်ရှင်တီတို့ရဲ့ ICT.com.mm မှာဆိုလို့ရှိရင်လေအခုလိုမျိုး unboxing program တွေ happy hour တွေ giveaway တွေ promotion တွေကိုစဉ်ဆက်မပြတ်ပြုလုပ်တော့မှာဖြစ်လို့အားလုံးပဲဒီ page လေးကို like and follow လုပ်ထားဖို့မမေ့ကြပါနဲ့เนาะကြည့်ရှုပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်